ကွာဖြစ်နေရတယ်ရအကျုံမှုနေတယ်လို့ဖြစ်နေ ဒီလေမင်းမူးနေတယ်အေးဖြစ်နေတိုင်းကားမောင်းလို့ဖြစ်တာအရင်တော့နောက်ကျနေပြီဟာဟိုကောင်လည်းကြားလိုက်တော့ကွာထွန်းလိုက်တော့ကြော်နေဟဲ့စောင့်နေတော့ကျုံးကွာလို့ဒီစားမယ်ကွာဒါငါပြောတဲ့အမီးပဲကွာအရန်ကောင်းတယ်ရောစားကြည့်မင်းကငြိုသီးစားငါအဲ့မှာကြော်စားမယ်ဟောအဲ့လိုဟီဟာဟဲ့မင်းနောက်ကျလိုက်လားကွာဆင်ုံမလေးတော့မင်းတို့ကောင်နေကွာဟောတောက်ဘောလုံးနေလဲမင်းအောင်6ခွင်းမှရောက်ပြီးတော့ sorry ပါကွာငါအိပ်ပျော်သွားလို့ sorry ထားပါတော့ဒီနေ့လေ Friday ဖြစ်တဲ့ပြုံမှာငါတို့ကလာစာတွေလဲထုတ်ထားတယ်ဘီယာ free blow တယ်ဒီပါအေးအဲ့တော့မုန်းတာဆွဲကွာကျုံးကွာရော့တိုင်းရော့ရှီယာကိုင်ပြီကွာဟဲ့အောင်လမ်းသွားရင်ကြည့်သွားဟာဒီနေ့မင်းမူးနေလဲအေးဖိနေကွာဟဲ့အေးမူးနေတယ်ကွာအေးစိမ့်မနေဘူးဘာလုပ်ချင်လဲဘာဖြစ်ချင်လဲဟမ်အမလေးထိုးရပါဟမ်ဟာအရက်တောင်ကိုနောက်ကြပြန်ပြီအားဒီမင်းကငြိုသီးစားငါအဲ့မှာကြော်စားမယ်ဟောအဲ့လိုလားဟီဟဲ့မင်းနောက်ကြလိုက်လားကွာဆင်ုံမလေးတော့မင်းတို့ကောင်နေကွာဟောတောက်ဘောလုံးနေလဲမင်းအောင်6ခွင်းမှရောက်ပြီးတော့ထားပါတော့ဒီနေ့လေ Friday ဖြစ်တဲ့ပြုံမှာငါတို့ကလာစာတွေလဲထုတ်ထားတယ်ဘီယာ free blow တယ်ဒီပါအေးအဲ့တော့မုန်းတာဆွဲကွာဟဲ့ဘာဖြစ်နေရလဲကွာမိုင်းနိုင်နဲ့ပြီလေဟောဘာဖြစ်ပါဘူးကွာဒါအိမ်မက်တွေမကောင်းလို့ဩမင်းကအိမ်မက်မကောင်းဘီယာနဲ့ save လိုက်လေကွာဟဲ့အောင်မတော့လေငါအကောင်းပြောနေတာဒီလိုကွာငါခုဖြစ်နေရတယ်ကွာငါကြုံမှုနေတယ်လို့ဖြစ်နေတယ်ဟောကြုံမှုမှာမင်းကလည်းမနေ့ကလည်းတောက်တယ်ဟိုတနေ့ကလည်းတောက်တယ်ဟိုဘက်ကလည်းတောက်တယ်ဒီကဒီမှာပဲတောက်နေတာဟာကြုံမှာပေါ့အေးနော်ဟုတ်တာပဲငါကြုံဖြစ်နေတာတင်တယ်ဟဲ့လုံးမနေနဲ့ချမယ်ကွာကြုံချာဟာမင်းကတီးတယ်ငါ့ကိုလှုပ်သွားတဲ့ကောင်ပဲနောက်ကြလိုက်လားကွာဟဲ့အပူတွေပြောနေတယ်မင်းတော့6ခွဲမှရောက်ပြီးတော့ဒီပါထားပါတော့လေဗျာထားလိုက်ပါလေလုံမနေနဲ့နော်မင်းကဘီယာ free flow ပဲဖြစ် Friday ပဲဖြစ်လားစားပဲထို့ငါဒီနေ့မတောက်တော့နော်တောက်တော့ဟိုင်းဒီကောင်တကယ်မတောက်ဘူးကွာမင်းစဉ်းစားကြည့်ကွာတောက်ရောက်ရှိနှစ်ယောက်ကတောက်ပြီးတစ်ယောက်ကမတောက်ဖြစ်တယ်လားဘယ်လိုဖြစ်တယ်မှာလဲအယောက်တားကြီးအောင်မင်းငါတို့ချေတစ်ခွက်တော့တောက်ကွာတားကြီးချစ်တာတော့ချစ်တာပေါ့ဒီနေ့ကငါမတောက်တော့ဘူးနော်မတောက်တော့ဒီကောင်ဘီယာမတောက်ချင်လို့မူးနေတာအဲ့တက်ကီလာတောက်ကွာတစ်ခွက်ပဲကွာမပြန်ခင်တစ်ခွက်တောက်လို့ဘာမှဖြစ်သွားဘူးကြားနေပြီပဲဒီမှာတစ်ခွက်ရတဲ့တစ်ခွက်ဒီခွက်နဲ့တစ်ခွက်ပဲယောဒီရလေးနဲ့တစ်ခွက်ပဲရော့တောက်လေမင်းယောက်ျားမဟုတ်ဘူးလားမင်းတစ်ခွက်နဲ့ဘလို့ငူးမှလဲမင်းရတယ်တစ်ခါတောက်လိုက်တော့ပြီးပြန်တော့မယ်ပြင်ရှင်းအေးနော်တစ်ခွက်လောက်တော့ဘာမှမဖြစ်တော့ပါဘူးနော်ဒါပေါ့ကင်ပြီကွာဟာဒီနေ့တော့မဘူးတော့ပါဘူးကျန်ကန်တစ်ခွက်ပဲတောက်တာခိုင်းတော့မောလိုက်ဟဲ့ဟာဘာဖြစ်ဟေးဘာဖြစ်လဲတပပရကန်တိုင်းဟဲ့ရှောက်စားမနေနဲ့နော်စားနိုင်တာလည်းမဟုတ်ဆက်တယ်အဲ့ဒါ
ကြောင်မင်းဆောင်းနောက်ကြတော့ကွာချိန်တာပဲချင်း မင်း6နာရီခွဲမှလာတာနော်ရှာ ကိုကြီး sorry နော် sorry ဝါ မဟုတ်သေးဘူးကွာ6နိုင်မှာသွားတယ်ကားနဲ့သွားတယ်ကားနဲ့ပြန်လာအမအနာဂတ်မှာဖြစ်မဲ့ဟာအရှိမလောက်တာနဲ့စိုင်နေဆိုတော့နိုင်ဝက်နောက်ကြပြီးမှသွားမယ်အေးလဲသွားမယ်ကွာတခြား outfit တက်စီနဲ့သွားပြီးတက်စီနဲ့ပြန်မယ်ဘယ်ရ timeline Marvel flash flash นี่ดูดีเลย ဟုတ်လားဒီကွာဘာဖြစ်လဲ ငါဘီယာမတော့ဝင်နေလို့တက်ကီလာပြောင်းတော့လဲတယ်ငါတိုက်တာပဲ အော်မင်းရလဲကွာအဲ့တော့မင်းကားမောင်းလို့ဖြစ်တာပြဿနာမင်းကတက်စီနဲ့ပြန်မှာမလားတောက်လို့ရတယ်တောက်တယ်ရှိတာတောက်သမ်းမှာဟဲ့တိုက်လိုက်ကွာ တိုက်မှာပေါ့ အေးငါနောက်လဲနောက်ကြတယ်အင်ကြီးလေးလေးတာတက်စီနဲ့လည်းပြန်ပါကြိုင်ပြီကွာ စားရအေးစီငါတက်စီငါသွားမှာနော်တက်စီ ဘလို့မှလည်းလုံးမရပါလားကွာဟာလေးလေးကတောက်လာတာဟဲ့ငါအောက်နှလုံးဟတ်တကွဲနေရတော့ဟဲ့မင်းတော့တောက်ရတယ်လေးလေးကျွန်တော်မတောက်တော့ကျွန်တော်ဒီနေ့မတောက်မင်းရတယ်ကွာကို့အိမ်ကို့ရမှာတောက်ပေါ့အဲ့ဒါလေဟုတ်တာပဲဘာအိမ်မှာပဲဟာကာယီလေးလေးอ่ะအရက်နဲ့မူရစေဝအလွန်ကြုံသုံးဆွဲခြင်းကြောင့်ရင်တိုက်မှုအနေနဲ့ဖြစ်နိုင်ပြီးတော့ပြင်းပြင်းထန်ထန်ဒဏ်ရာရတာနဲ့တစ်ဆင့်အသက်ဆုံးရှုံးတဲ့အထိဖြစ်နိုင်ပါတယ်။ဒါအပြင်ချိန်တိုအတွင်းအရက်အလွန်ကြုံတောက်ခြင်းကြောင့်အရက်အဆိပ်သင့်ခြင်းတွေလည်းဖြစ်နိုင်ပါတယ်။တတိမိတ်တက်တာနဲ့တင်ယူရခက်တဲ့ပြဿနာများဖြစ်နိုင်ပါတယ်။တင်တွင်းကြမ်းဖက်မှု၊လိန်ကြမ်းဖက်မှု၊တေချောင်းကြံစီမှုနဲ့လူသတ်မှုတို့အထိဖြစ်နိုင်ပါတယ်။ ပြီးတော့မရည်ရွယ်ပဲကိုရင်ရတာလေယာဉ်တစ်ဆင့်ကူးစက်တဲ့ယောဂမျိုးတွေရရှိနိုင်ပါတယ်ကိုရင်တွေရက်တောက်သုံးပြီးလို့ရှိရင်ကိုရင်ပြက်ကြတာကလေးတွေမွေးတာမွေးလာခဲ့ရင်ပရိသတ်မှာရက်စိတ်တဲ့ယောဂလက္ခဏာတွေမျိုးကလေးတော့မကောင်းတာတွေဖြစ်နိုင်ပါတယ် အရက်အလွန်ကြုံတောက်သုံးခြင်းကြောင့်နာတာရှည်သွေးတိုးလေဖြတ်နှလုံးအသေးနဲ့ကင်ဆာရောဂါတွေထိပါဖြစ်နိုင်ပါတယ်။ဒါကြောင့် promotion တွေဈေးလျှော့ရလို့ကြီးညာတိုင်းအရက်ကိုမဟာတရားတောက်ပြီးတော့ကျွန်တော်လိုမျိုးခဏခဏ accident မဖြစ်ရအောင်အရက်ကိုအလွန်ကြုံမတောက်သုံးဖို့အတွက်အားလုံးကိုတိုက်လို့ချင်ပါတယ်ခင်ဗျာ။ I got a condo in Manhattan. Baby girl, what's happening? ပြီးတော့မလိုလားအဲ့ပြီးတော့ 3 2 1 go အရက်ကိုအလုံးစုံတောက်ကြုံ